Amen. Okay, General Ku, di Bama Dima di Nyanyi Comedy Mono, Posai Comedy, a tip, piano, poesy like Baragama, the other Nayanabo, no, no, Pidon Zoo, Simono. A cool, a tip piano poesy that Nyanyi Comedy, a jail, Bama B and Nyanyi Project would get located at the Jetha when you go on Memono, the cha, the comedy tanking alley, the Nyanyi Nepa that day. To the Lumiosuriness, we know the same my lonely body. A cool Atipian poet see the comedy, ne, a jing comedy, a hone, Bamia Quabale, Bajamia, a good piano, a tip piano, poesia, Soraleo, to tell out, Chemia Vivala Macamia. Janoni, Nina Yipisina, the locking you mentioned, and Pilla Limelo. Pilla, I'm on ya. Jamu, you know, Nina Yi, or some you gone to your funny poet. เออก็ตัวไปกับวงตองดึงโซนี้ไปแล้วสัวพะยะวงมีสิเดวุญญะไปที่ทาไปแล้วอู้ตะเกดีญญ์ๆพอสองนี้พิเศษอยู่ซ่าลงได้คําว่าอู้เราซีซวายอ่ะตะเกยเซยเล่มาทุนกว่านี้แล้วปิ๊อตัวดุติยาเซ็นเพ็ดเปาะแล้วตะเกยใจแล้วดิโปโลแมตซัตเตเมนต์วิสัยจองสองอยู่กว่านี้ดีลงมาเนี่ยตะเกยเจ็บเปียมาตลอดเลยไม่หาบาเปียมาแล้วตัวเนี่ยดูละเจ็บดิอารมณ์โหต้ายตาดิอารมณ์ดูละเจ็บดิอารมณ์ พี่ซีไหนปูสู่อ่ะโหตลอดเลี้ยงจนว่าเราจะเสร็จแล้วมั้ยลูกนี่กูดีโลลงแต่คําว่าแล้วปี้ๆอ๋อสู่แล้วสีเนี่ยลงตามบ่ป่าวตะเกี้ยวท่าว่าเย็นๆยาออกมั้ยจนว่ากูลงนี่ล่ะผิดตัวจมหนูนอกไปกาลานี่มาโรงงานนี่อ่ะติดเจ็บเปียล่ะจมหนูตะนี่ตะตันเนี่ยลงอยู่อ่ะพ่ออยู่ตะคนนี้เปียป้องเลยไอ้ป้องเนี่ยมา 那都不知道懂了吧？那咱们老板要，都要咱们老板会有几种，搞会有几种基本，就几所谓，你单名呀不？那不咯，说话会啊，老名有些的，都叫老名有些的，说话不文静呀。那不咯，这都不是来说啊，咯，其他都啊，那个嘛，哦，这都都咱叫些，就来这，这都不是来的，说啊，比比也不啥话的。 จำนวนตัวมันบางมันผิดมันจำนวนจะลดตกกระเซ็นเลยอ่ะอู้เต็งสัวท้องสองเนาะจำนวนว่าจำนวนเพื่ออะไรบ้างงานเสร็จแล้วแต่แกลงมาขาใจเนาะแต่งูเรียอารมณ์บางไปไหมเลยแชมเปี้ยนเนี่ยมาลงมาสู่แชมเปี้ยนเนี่ยแต่งบางมาโอ้แล้วก็โหลดตกกระเซ็นสูงเลยแชมเปี้ยนเนี่ยลดตกกระเซ็นไปบางมาโอ้กระชิบเนี่ยบางไปสูงเลยกระชิบเนี่ยแต่งบางไปกระชิบเนี่ยลดตกกระเซ็นไปบางมาโอ้ก็ลงอุปบิสูงเนาะบอกที่เดียบปูบิ้วที่ที่ยาวๆเนี่
ုပြန်လဲပေါ်စီတာဖြစ်ပါတယ်ပို့ပြောတဲ့ကောင်းမှုနဲ့ပေါ်စီဖြစ်တဲ့ထိရောက်မယ်လို့လည်းကျွန်တော်ဆောက်ပါအိုးရမြမနေ့ကကျွန်တော်တို့19ရက်နေ့မှာပထမဆုံးတက်မတော်ကိုကိုသားပြုတဲ့ကျွန်တော်တို့ဒီဗိုလ်ချုပ်ကြီးဆိုးဝင်းပေါ့နော်ဒုတိယကာကွယ်ရေးဆိုရုပ်ဖြစ်တဲ့ဗိုလ်ချုပ်ကြီးဆိုးဝင်းကိုတိုင်ပါလာလဲတွေ့ရတယ်နောက်တစ်ခုကသူကိုတိုင်လည်းဟိုအခုဦးအောင်မင်းတို့လိုပဲသူကလည်းဒုက္ခရတာဝန်ကိုထမ်းဆောင်ထားတယ်အဲ့တော့တက်မတော်ပါဝင်လာခြင်းအပြင်တက်မတော်ကိုယ်စားလည်းပေါ့နော်အခုရှင်းပြသွားသလိုပဲပါဝင်လာခြင်းအပြင်တချို့တကယ်တမ်းဟိုငင်းငင်းဖော်ဆောင်တဲ့အခါမှာလက်တွေ့လုပ်ငန်းတွေကိုဘလို့ပို့ပြီးအထောက်အကူပြုသွားမယ်လို့ယူဆပါလဲမသိဘူးခင်ဗျာတကယ်တော့ကျွန်တော်ညဉ့်ညံရေးဖြစ်စဉ်ကြီးညဉ့်ညံရေး process တွေအားလုံးမှာတကယ်တော့တိုင်းရင်းသားတွေနဲ့အများဆုံးထိတွေ့ရတဲ့လူကတက်မလို့သားတွေပဲဖြစ်တယ်။ဒါမှမဟုတ်ကျွန်တော်ရင်းတော့ပြောခဲ့တာရှိရဲ့ညဉ့်ညံရေးအရာတော်မငင်းချက်တဲ့ဒေသမှာရှိတဲ့လူတွေကအတိဆုံးဖြစ်တယ်။အဲ့ထက်မှတကယ်ညဉ့်ညံရေးကိုလိုချင်တဲ့လူတွေကတက်မလို့သားတွေနဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေဖြစ်တယ်ဆိုတာကျွန်တော်ပြောခဲ့ပါတယ်။အဲ့တော့ပထမဆုံးသူတို့ဒီလိုထိတွေ့ထားတဲ့လူတွေမပါဘဲနဲ့ငင်းငင်းပေါ်ဆောင်ရင်းဖြစ်စဉ်ကိုကျွန်တော်ဆောင်ရွက်မယ်ဆိုရင်အဲနည်းနည်းလေးလွဲနေလားလို့စိတ်ထဲမှာထင်ပြီးရဲ့အခုတော့တက်မလို့သားတွေပါတယ်ဆိုရင်တကယ် on the spot from action ဆောင်ရွက်ရမယ့်လူတွေအကုန်ပါလာတာဖြစ်တဲ့အတွက်ဒီတဲ့ပို့ပြီးတော့ကောင်းပါရဲ့ဒီတဲ့ပို့ပြီးထိအောင်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ခင်ဗျအဲ့တော့တက်မလို့သားတွေပါလာခြင်းကဒီလုပ်ငန်းစဉ်ကိုပို့ပြီးတော့လွယ်ပို့ပြီးတော့မြန်လဲမြန်စေခြင်းနဲ့မြန်လဲမြန်စေနိုင်တယ်ပို့ပြီးတော့လည်းလွယ်ကူသွားတယ်လို့ဆိုပါတယ်ဟုတ်ကဲ့အခုဒီကနေပြီးတော့နောက်တစ်ဆင့်ပါခင်ဗျအခုအဆင့်၃ဆင့်ပါနော်ပြီးနေအဆင့်ပြီးတော်စုအဆင့်နောက်ပြီးတော့မှကျွန်တော်တို့အကုန်ပါနိုင်တဲ့လွတ်တော်အဆင့်လွတ်တော်လည်းမှလွတ်တော်နိုင်ငံကြီးပေါ့နော် all player ပါတဲ့လွတ်တော်လို့လည်းပြောတာပါတယ်အဲ့ဒါဆိုရင်အခုဆိုရင်ကျွန်တော်တို့၁၉ရက်နေ့ကအခုအဆက်စီတောင်ပိုင်းတော့ပါလာပါပြီအဲ့ဒီလိုပဲတခြားဒေသတွေလည်းပူပါလာတယ်နောက်တစ်ဆင့်ကဘာမြန်
ဟိုထားဝရညဉ့်ညဉ့်ဖော်ဆောင်ရတဲ့နောက်တဲ့အခုဒီတစ်ဆင့်နောက်တစ်ဆင့်ဘာများမှာဘာပါလဲခင်ဗျာသူတို့နိုင်ငံတော်သမ္မတကြီးကနေကျွန်တော် road map ဟိုစာပြောညဉ့်ညဉ့်ဖြစ်စဉ်တွေဖော်ဆောင်တဲ့အချိန်အစားပြောညွှန်ဆိုပြီးခဲ့ပါအဲ့ဒါအဆင့်30ပါအဲ့ဒီအဆင့်30ကိုလည်းအခုကျွန်တော်ညဉ့်ညဉ့်ဖော်ဆောင်ပြီးလုပ်ငန်းကော်မတီပြန်ဖွဲ့ရခါမှာလဲဒီဥစားကိုပဲဒီ guideline ကိုပဲကျွန်တော်ဆောင်ရွက်ရတာဖြစ်ပါတယ်ပထမအဆင့်ကတော့ကျွန်တော် ceasefire လုပ်အောင်ပေါ့ceasefire လုပ်ပြီးမှကျွန်တော်ရှေ့ဒုတိယအဆင့်ဆက်တက်တာပေါ့ဒုတိယအဆင့်မှာဘာပါလာမလဲဆိုရင်ကျောင်းနေမြေဒေသခွင့်ပြုဖြစ်တဲ့ development လုပ်ငန်းတွေပြန်လည်နေရာချထားရေး settlement လုပ်ငန်းတွေနောက်ပြန်လည်တည်ဆောက်ရေးလုပ်ငန်းတွေဒါတွေအလုံးစုံလုပ်ပြရမှာဖြစ်ပါတယ်အဲ့လိုလုပ်ပြီးတဲ့အခါမှာလဲတစ်ဆက်ထဲမှာတိုင်းသားတွေတောင်းဆိုတဲ့အချက်တွေ political dialogue ကျောင်းအဲ့မှာဆက်ပြီးဒုတိယအဆင့်မှာဆက်လုပ်တော့မှာဖြစ်ပါတယ်အဲ့ဒါတွေလုပ်ပြီးတဲ့အခါမှာအလုံးဒီမှာဒုတိယအဆင့်မှာအလုံးပြဿနာတွေအလုံးဖြေရှင်းပေးပြီးဆိုရင်တတိယအဆင့်အရောတိုင်းရင်းသားတွေအားလုံးပါဝင်တဲ့ကျွန်တော်အစည်းအဝေးတစ်ခုကိုကျင်းပမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီလိုပြောတဲ့အခါမှာတိုင်းရင်းသားအစည်းအဝေးလို့ပြောလိုက်တဲ့အခါမှာတချို့ကြတော့အထိပ္ပယ်ပေါ်တဲ့အခါကြတော့ဟို National Assembly လို့ပြောပါ National Assembly ကိုတခါဗမာလိုဘာသာပြန်လိုက်တဲ့အခါကြတော့ညီလာခံမျိုးသားညီလာခံလို့ဆိုတာပြန်ပြောပါကျွန်တော်ပြောတာကမျိုးသားညီလာခံလို့ပြောတာပေါ့တိုင်းရင်းသားအားလုံးပါဝင်တဲ့အစည်းအဝေးကိုပြောတာအဲ့တော့ကျွန်တော်တို့ရှိမှာတိုင်းရင်းသားအားလုံးပေါင်း130ကျော်လောက်ရှိတာပဲအားလုံးပေါင်းမှလည်းအဲပို့ပြီးတော့ဟိုပြည်စုံတဲ့အဲလုံဆောင်ချက်တစ်ခုဖြစ်မှာပေါ့အဲ့ဒါကြောင့်မို့တိုင်းရင်းသားတွေအားလုံးပါဝင်တဲ့အစည်းအဝေးတစ်ခုကိုနေပြည်တော်မှာကျင်းပမယ်နေပြည်တော်မှာကျင်းပတာလည်းအကြောင်းရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အဲ့ဒီမှာစီဝေးကြတဲ့ခါမှာတိုင်းရင်းသားတွေကသူတို့ရဲ့လူလားချက်တွေပါလိမ့်များကြီးအခွင့်အရေးတွေအားလုံးတောင်းပါပေါ့တောင်းနောက်ဆောင်ကျွန်တော်တို့ပေးနိုင်တဲ့ဥစ္စာဆိုပုံပေးလိုက်ပါဘာလို့လဲဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေကိုဖွင့်ပြထားတာအားလုံးကြောက်ပြလို့ရပါတယ်။အဲဖွဲ့စည်းပုံအခြေခံဥပဒေကိုဖွင့်ပြထားကျွန်တော်ပြလို့မရပါဘူး။ပြလို့မရတဲ့အခါကျတော့အဲ့ပြလို့မရတဲ့အချက်တွေကိုအဲလိုအပ်ရင်ဖွဲ့စည်းပုံအခြေခံဥပဒေမှာတစ်ချက်တစ်ချက်ပြင်ရတာရှိပါမယ်။အဲ့ပြင်တဲ့အခါမှာအဲ့ဥစ္စာလွတ်တော်မှာပြင်လို့ရပါတယ်။ဥပဒေပြန်တာလွတ်တော်မှာပဲရှိတယ်။ဒါမှမဟုတ်ကျွန်တော်ဒီပြီးတော့မှလုပ်မယ်။ဒီဘက်ကအခက်အခဲရှိတဲ့ဥစ္စာကိုလွတ်တော်လေးကိုဒီဥစ္စာကိုဒီပြတ်ဒီကိစ္စလေးကိုပို့လိုက်မယ်။လွတ်တော်ကနေသူကဒီလူတွေရဆုံးချက်ရဒီဥလိုပြင်ပေးမယ်ဆိုရင်ပြီးရင်ဒီဘက်ကိုပြန်ပို့မယ်ခုဘက်ဇဝဲဒီဘက်ဇဝဲပြန်ပို့မယ်ဒီဘက်ဇဝဲမှာကျွန်တော်တို့ကဒါကိုဒီတက်တနာကိုဆက်ပြီးရှင်းမယ်ဒီလိုပြောချင်းဖြစ်တယ်အဲ့တော့လူတွေအတိတ်မပေါ်တဲ့ခါမှာဥအောင်မင်းကအမျိုးသားညီလာခံညီလုံးမယ်ဒါဥအောင်မင်းအမျိုးသားညီလာခံလုပ်ခွင့်မှရှိမှမရှိတာပြီးတော့ဥအောင်မင်းကဖွဲ့စည်းပုံအခြေခံဥပဒေပြင်မယ်ဥအောင်မင်းပြင်လို့မရဘူးလွှတ်တော်ပဲပြင်လို့ရမယ်ဘယ်လိုပြင်နေဆိုတာလဲဖွဲ့စည်းပုံအခြေခံဥပဒေအခန်းစနစ်မှာအကုန်ပြည့်စုံဖော်ပြထားပြီးသားဖြစ်တယ်ဘယ်လိုပြင်ရမလဲဘယ်လိုလုပ်ရမလဲဆိုတော့ဖော်ပြထားပြီးသားဖြစ်တယ်ဥအောင်မင်းဖွဲ့စည်းပုံအခြေခံဥပဒေပြင်လို့မရပါဘူးဥအောင်မင်းအမျိုးသားညီလာခံခေါ်လို့မရပါဘူးအမျိုးသားညီလာခံကြီးကိုအရင်ကခေါ်ခဲ့တယ်အမျိုးသားညီလာခံကြီးကနေဆုံးဖြတ်ပြီးမှ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေထွက်လာတာဒါဖို့ကျွန်တော်ခေါ်လို့မရပါဘူးကျွန်တော်ဥပဒေပြင်လို့မရပါဘူးလွတ်တော်ပဲပြင်ရမှာဖြစ်တယ်ကျွန်တော်ကတော့ဒီထက်မှ player အနေနဲ့ပေါ့ဗျာplayer အနေနဲ့ပါဝင်ဆောင်ရတာဖြစ်ပါတယ်ဆိုတော့ platform ပေးရပဲပေါ့ platform တစ်ခုအနေနဲ့ဒီညီလာခံကိုလာခဲ့ပါဒီမှာလိုအပ်ချက်တွေကိုလွတ်တော်အောင်ညီလာခံပေါ့ဗျာအစည်းအဝေးကြီးပေါ့ညီလာခံကိုပြောရင်အင်္ဂလိပ်လိုပြန်လိုက်တော့ National Assembly ဖြစ်သွားအောင် National Assembly ကိုတခါဗမာလိုဘာသာပြန်လိုက်တော့မြို့သားညီလာခံကြီးဖြစ်သွားအောင်မြို့သားညီလာခံကိုပြောတာဟုတ်တိုင်းရင်းသားအစည်းအဝေးကြီးကိုပြောတာနောက်တစ်ခုကလည်းဒီဟာကို timeline ပေါ့ခင်ဗျတော်တော်များများဘယ်တော့လောက်မှများအကောင့်ထဲပေါ်နိုင်မလဲအခုတော့သွားနေတာပေါ့နော်နောက်တစ်ခုကလည်းဒီအားလုံးပါနိုင်တယ်ဆိုတော့ပါနိုင်တော့ကောင်းတာပေါ့နော်လောလောဆယ်မှာငင်းငင်း project ပါတဲ့လူရှိတယ်မပါဘဲနဲ့ကြံနေတဲ့လူရှိတယ်မပါတဲ့လူတွေရောပါဝင်လောက်ဗာရီမဆက်လက်ဆောင်ရွက်ဖို့လုပ်ထားပါလေဥပမာအခုကချင်ဘက်ဆိုရင်လည်းကြံနေသေးတဲ့သဘောရှိတယ်ခင်ဗျအဲ့တော့ကိုကဘလို့စီစဉ်ဆောင်ရွက်တာလည်းရှိပါလေဟိုကချင်ကိုလည်းပြောချင်တာတော့ချက်မထားပါဘူးကချင်လေဒီလနေရှာဆက်သွေးလမ်းကြောင်းလေးပေါ်ပြီးတော့ကျွန်တော်ဆောင်နေနေပါလေကချင်လေဒီနေ့ဟိုညဉ့်ညဤပေါ်ဆောင်ရမှာပေါင်းလာမယ်ကျွန်တော်စားပါဘူးအခုဒီအဖွဲ့ဒီအားလုံးကတော့အခုဒုတိယအဆင့်ပေါ့ခုနပြောတဲ့ development settlement political dialogue တောက်ကျော်ဆက်တက်တာအဲ့ဒုတိယအဆင့်မှာအဲဟိုဆိုနေတဲ့အချက်ကြီးအဲပြောတဲ့အချက်ကြီးများနေတယ်ဆိုရင်တော့ကြားနိုင်တာပေါ့
အဲ့ဒီဒုတိယဆင့်မှာတိတ်အများကြီးမပြောဘူးပြဿနာကြီးလည်းမြန်မြန်ဆန်ဆန်ရှင်းလို့ရတယ်ဆိုရင်ကျွန်တော်တို့ကတတိယဆင့်ကိုတက်ဖို့ကဘာမှမဖြစ်ဘူးပေါ့ဒုတိယဆင့်မှာဘယ်လောက်ကြာမယ်ဆိုတာကိုကျွန်တော်တို့မပြောနိုင်ပါဘူးဒုတိယဆင့်မကြောက်ဆိုရင်တတိယဆင့်လည်းတခါတည်းတက်တယ်လို့ရတယ်ကျွန်တော်တို့တမန်ကြီးက time frame အနေနဲ့တွန်းအားပေးပြီးဆောင်ရွက်ခိုင်းတာကတော့ကျွန်တော်လက်ရှိအစိုးရလက်ထက်မှာဟိုဒီကိစ္စကိုညောင်းလို့ပြပါလုပ်ချင်တယ်ဆိုတော့ပြည့်ဆန်းသားကိုပြောပြပါအဲ့တော့ကျွန်တော်တို့ဒီအစိုးရ2015ခုနှစ်ထိရှိနေမှာပေါ့ဗျာအဲ2015ခုနှစ်မတိုင်ခင်မှာတော့2023မှာလည်းပြတ်နေပြတ်နိုင်တယ်2014မှာလည်းပြတ်ရင်ပြတ်နိုင်တယ်နောက်ဆုံးကတော့2015ခုမှာတော့ပြတ်သွားမှာပေါ့ဒီလိုကြီးမားချက်ထားလို့ဆောင်နေတယ်ဟုတ်ကဲ့ခင်ဗျအဲ့တော့ဆိုတော့2015ဆိုပုံမှန်ပြရဒီ2014မှာအာဆီယံဥက္ကဋ္ဌဖြစ်တဲ့အတွက်အဲ AEC ASEAN Economic Cooperation လည်းအင်ရှင်နိုင်ငံအပြောင်းအလဲဦးဆောင်ရပါတယ်အဲ့ချိန်ကျရင်တော့အကုန်တိုင်းရင်းသားအကုန်ပါနိုင်တဲ့ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေကိုအရှိန်အဟုန်နဲ့လုပ်နိုင်မယ်လို့ယူဆပါလားခင်ဗျအဲယူဆနိုင်ပါတယ်အခုတော့မှရှင်ဟိုပြောရရင်ကချင်နယ်မြေကလွယ်ရင်ကျန်တဲ့နေရာမှာတနက်ချီပေါက်တန်းမကြောက်ဘူးအဲ့လိုမကြောက်ရတဲ့အတွက်ကျွန်တော်ကနေမြေတိဆောက်ရေးလုပ်ငန်းတွေနေမြေဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကျောင်းတွေလမ်းတွေဖောက်ကျောင်းတွေဆောက်ခန္ဓာစေယုံတွေဆောက်နောက်ဒီနေမြေဒေသမှာပညာတတ်တွေဖြစ်လာအောင်ဟျူမန်ရီဆိုးစစ်ဖြစ်လာအောင်ဒါတွေကြောလုပ်လို့ရပါတယ်နောက်သူတို့နေမြေဒေသမှာ industrial zone လို့ပြောတဲ့ဆက်မှုဇုန်တွေတိဆောက်ပြီးတာမှာအလုပ်တွေပြီးတာပေါ့စီးပွားရေးလုပ်ငန်းတွေပေါ်ဆောင်ပြီးတာဒါတွေကြောလုပ်လို့ရပါတယ်ခုလည်းဒါတွေကစက်တိုက်ဝင်နေပါပြီတကယ်အပြစ်ခက်ရစေပြီးဒေသတွေမှာဒါကြီးစက်တိုက်ပုံနေတဲ့ဥစားလေးဖြစ်ပါကျောင်းလို့ဘာပဲဖြစ်ဒီလိုမငင်းချမ်းမနဲ့နိုင်ငံတော်တိဆောက်ဖို့ဆိုတာဘယ်မှဖြစ်ပါဘူးဖြစ်နိုင်ပါဘူးအခုငင်းချမ်းပြီဆိုရင်နိုင်ငံတော်တိဆောက်ရေးကပိုကောင်းပါမယ်စီးပွားရေးတွေတည်တဲ့ပုံပြီးအခွင့်အရေးရလာမယ်ဘုံဘူးတိုးတက်လာမယ်တည်တဲ့ကောင်းမှုပဲရှိတယ်ဆိုတော့ကျွန်တော်ကြေကြလို့ပါဟုတ်ကဲ့အခုကတော့နိုင်ငံတည်ဆောက်ရေးလုပ်ငန်းကိုတွားနေတာပေါ့နော်တချို့ဝေဖန်သူတွေကပြောကြတယ်တကယ်အဓိကပြဿနာကိုမပြောဘဲနဲ့ဖွံ့ဖြိုးရေးတို့အခုဒါမှမဟုတ်လေတခြား CY ကိစ္စတွေပိုပြောတယ်လို့လည်းဝေဖန်သူတွေကဝေဖန်ကြပါတယ်အဲ့ပုံမှာဘာပြောလို့လဲခင်ဗျအထူးသဖြင့်တော့နိုင်ငံရေးပြဿနာပေါ့နော်အဲ့ဒါတွေကိုကြတော့နောက်မှ sideline ထားပြီးတော့လောလောဆယ်ကျွန်တော်တို့ဖွံ့ဖြိုးရေးကိစ္စတို့ဒါမဟုတ်ဆိုတော့တခြား CY ကိစ္စတွေပိုပြောတယ်လို့လည်းပြောပါတယ်အဲ့ပုံမှာဘာပြောလို့ပါလဲမသိခင်ဗျအဲ့တချို့ကတော့ပြောတော့ဗျာဥပမာမြန်မာ CY မလုံးပြီးရယ် CY မလုံးပြီးရယ်ကျွန်တော်ကသဘောယူယူလေးပဲစဉ်းစားတာဟိုတမင်မစားဘဲနဲ့ဘာမှလုပ်လို့မရပါဘူးကျွန်တော်ပြောတဲ့စီးပွားရေးဆိုတာဗိုက်ချက်မှာတမင်ရှိဖို့ပြောတဲ့စီးပွားရေးပါသူများလိုမီလီယံနာတွေဘီလီယံနာတွေဖြစ်အောင်ကျွန်တော်ပြောတာပေါ့ပေါ့အဲ့တော့ဒီဆောက်ဝင်နေရေးပြည်လဲပြီဆိုရင်တော့အလုပ်လုပ်တဲ့လူတွေလုပ်ကြမယ်နိုင်ငံရေးလုပ်တဲ့လူတွေလုပ်ကြမယ်အဲတိုင်းပြည်ဒီဆောက်ရေးလုပ်ငန်းတွေကိုလုပ်တဲ့လူတွေလုပ်ကြမယ်ပထမဆင့်မှာတော့တမင်မစားဘဲနဲ့တော့ဘူးမှမလုပ်နိုင်ကြပါဘူးကျွန်တော်ပြောတာဘီလီယံနာမီလီယံနာဖြစ်အောင်ပြောတာပေါ့ဒီသမင်းစားနိုင်အောင်ပြောပြောတဲ့စီးပွားရေးဖြစ်ပါအဲ့လိုလုပ်ပြီးမှပဲကျွန်တော်နိုင်ငံရေးကိုပြောပါဘူးအခုလဲကျွန်တော်နိုင်ငံရေးကိစ္စချမ်းမမချထားတာအကုန်လုံးနိုင်ငံရေးကိစ္စတွေဆက်ပြီး political dialogue ဆိုတာလာပါမယ်ဒါတွေလည်းပြောနေပါတယ်ကဲတိုင်းရင်းသားဖွဲ့စည်းတွေက political dialogue ကိုအားတန်တယ်စီးပွားရေးကိုနောက်မှထားဆိုရင်ရပါတယ် political dialogue ပဲဆက်ကြိုင်ပါပါအဲ့တချို့ကြတော့လဲဟာသမင်းစားပြီးမှ political dialogue ကိုတက်မယ်ဆိုရင်လဲသမင်းရင်စားတာပေါ့စီးပွားရေးရင်လို့တာပေါ့ဒါပါပဲရှင်းရှင်းလေးရိုးလေးစဉ်းစားတာကိုတန်တဲ့လူတွေကအတွေးခေါ်ပြီးတော့ဟိုစဉ်းစားတယ်စဉ်းစားတဲ့အခါမှာဒီလိုပြဿနာတွေဒီလိုအတွေးတွေဖြစ်လာတာပေါ့ဗျာအခြေခံလိုအပ်ချက်ကိုအရင်ပြေပြီးတော့မှနောက်တစ်ဆင့် political dialogue ကိုသွားတော့ political dialogue လေးတောက်လျှောက်လို့ပါဗျာပြန်ကြည့်လို့မရပါဘူးတခုမှချမ်းမထားပါဘူးနော်ဒီ trend ကတွေ့နေဟုတ်ပါအခြေခံလိုအပ်ချက်တွေအဲ့ဒါကိုဆိုင်နေဂျာနိုင်ငံလိုအပ်ချက်ပါတခါလေးဖြစ်နေတာဟုတ်ကဲ့ခင်ဗျာအဲ့တော့ခုကဒီငញ្ញိုင်းလုပ်ငန်းမှာအဓိကအခက်အခဲဆုံးကဘာပါလဲခင်ဗျာနောက်တစ်ခုကယုံကြည်မှုတည်ဆောက်တယ်ပေါ့နော်အဲ့ဘယ်အဓိကဟို biggest challenge ကဘာပါလဲခင်ဗျာဒီ process တွေအောင်မြင်ဖို့တကအဓိကတော့ကျွန်တော်ပြောချင်တာတော့ trust ပါသူတို့ဒီ160လောက်ဖြစ်တဲ့ယောဂါကြီးကိုနာတာရှိယောဂါကြီးကိုစေမူးတူနဲ့တော့ခုလို့မရအောင်စေမူးတူနဲ့ခုလို့မရအောင်အဲ့တော့ဒီနာတာရှိယောဂါကိုซีชาบ่เนี่ยชาပြီးတော့ဒီซีเนี่ยပဲဟိုဟိုเนี่ยခုလာပေါ့ခုလက်ခံပါလေအဓိကလူအချက်ကျွန်တော်ရဲ့အတွေ့အကြုံကပြောတာ trust ပါအဲ့တော့နှစ်ပေါင်း60လောက်တယောက်တယောက်မတွေ့ဘူးတဲ့လူကြီးစတွေ့ကြည့်ရင်ကျွန်တော်တယောက်တယောက်စိတ်နေကြပါပဲသူကများတော့ခင်လာတာပေါ့ဗျာမြန်မာများတော့ချစ်လာကြတာပေါ့
အဲ့လိုဖြစ်လာလဲဆိုရင်ကျန်တဲ့ပြဿနာတွေအားလုံးကအားလုံးပြီးသွားပြီ။အဲ့တော့အဲတိုင်းရင်းသားဖွဲ့စည်းတွေကလည်းဦးအောင်မင်းကိုလက်ခံနေတယ်။ဦးအောင်မင်းလည်းတိုင်းရင်းသားဖွဲ့စည်းတွေကိုညှီးပိုးလို့ချစ်တယ်။ဒီလိုဖြစ်သွားပြီဆိုရင်ဒီ trust ကိုတိဆောက်ပြီးရဆိုပြီးကျွန်တော်တို့ကျန်တဲ့ကိစ္စဘာမှမရှိနိုင်ပါဘူး။တိတ်ကြီးကြီးမားမားပြဿနာမရှိနိုင်ပါဘူး။ဒါတရားဟိုကျွန်တော်ရဲ့ဖြတ်တန်းလာတဲ့အတွေ့အကြုံပြောတာပါ။တိုင်းရင်းသားလေးကိုလည်းကျေးဇူးတင်ပါတယ်။သူတို့လည်းတော်တော်လေးကိုကျွန်တော်အခုလုပ်တဲ့ကိစ္စနဲ့ခါမှာတော်တော်လေးရိုးသားပြီးတော့သဘောယိုးနဲ့လုပ်နေကြတာဖြစ်တယ်ပေါ့အဲသူတို့ရဲ့စိတ်ထဲမှာသူတို့မတွေ့ခင်မှာတော့နှစ်ပေါင်း60လောက်ရှိတဲ့အခြေခဲတွေတော့အဲပွင့်အံ့တာတော့ရှိတာပေါ့ဗျာအဲပြီးတဲ့ခါကျတော့လည်းသူတို့သဘောပေါက်သွားတဲ့ခါကျတော့လည်းအားလုံးကအခုအဆင်ပြေသွားပါတယ်ဒီနေ့လည်းမနေ့ကလုပ်တဲ့ဒီ RCS စီမံမှာလည်းယုံကြည်မှု level လောက်တာပါအဲခက်ခဲတွေအများကြီးရှိပါတယ်ဒီခက်ခဲတွေအားလုံးကြော်လွှားနိုင်ခဲ့ပါဒီလိုကြော်လွှားနိုင်တာလည်းဒီယုံကြည်မှု trust building confidence building ဒီပေါ်မှာပဲမူတည်ပြီးတော့တွားတာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဟိုတရားတရားကတော့ချက်ချင်းတော့မယုံကြဘူးအထူးသဖြင့်ကျွန်တော်တို့ဟို divided past လို့ပြောတာ哦ကျွန်တော်တို့ကခွဲခြားခဲ့တယ်ကျွန်တော်တို့တမိုင်းနောက်ခံရှိတယ်ကျွန်တော်တို့အခု share future ဆိုပေါ့နော်ကျွန်တော်တို့နှုံးနှစ်ဖက်ပါတိုင်းနဲ့ဒါဒီကိုယ့်ရဲ့အနာဂတ်မဟုတ်ဘူးအလုံးရဲ့အနာဂတ်ပေါ့အဲ့ဒါတော့ process ပေါ့နော်အဲ့ကြားထဲမှာအသေးစိတ်လုပ်ငန်းစဉ်တော့တေချာ2015တိကိုခြားထားပြီလားဥပမာယုံကြည်မှုတည်ဆောက်ရေးလုပ်ငန်းစဉ်နိုင်ငံရေးရတာဆက်မတော်ဆွမ်းပြောတဲ့ဖွံ့ဖြိုးမှုဒါမျိုးစီပါအဲ့ဒီအဲ့တက်ကောအသေးစိတ်ကိုထားရတဲ့အခုကော်မတီအတက်မှာရှိပါလားခင်ဗျအဲကော်မတီတက်ကဟိုအရင်တော့ကတော့ကျွန်တော်တို့ကဒီစီဆွာရလုပ်ပြီးတဲ့အစင်မှာပဲရက်ရက်သွားတဲ့သဘောမျိုးကျွန်တော်တွေ့ရတော့ပေါ့အကြောင်းလို့လဲဒီထာဝရငြိမ်းချမ်းရေးဆိုတာဖြစ်မလာအောင်ပေါ့အဲ့ဒီရဲ့အတွေ့အကြုံတွေကိုကျွန်တော်တို့ကဒီအချိန်မှာဖော်ထုတ်ပြီးကမှဟိုတော့ပါနောက်နိုင်ငံတကာမှာအဲရှိခဲ့တဲ့ peace process ကိုလည်းကျွန်တော်တွေ့လာပါသောဆန္ဒနဲ့လည်းအများကြီးဖတ်ပါပညာရှင်တွေရဲ့အထောက်အပူလည်းအများကြီးပါအဲ့လိုလုပ်ပြီးတဲ့အခါမှာကျွန်တော်ဒီ peace process ကို ceasefire မှာမရထားဘဲနဲ့ရှေ့ကိုဆက်တက်တာပါကျွန်တော်ရှိမှအဆင့်ကြီးအများကြီးရှိပါအဆင့်ကြီးအများကြီးရှိပါအဲ့ဒီအဆင့်ကြီးအားလုံးကိုတစ်ဆင့်တစ်ဆင့်ကြော်လုပ်ဖို့ဟိုစီမံထားပြီးသားဖြစ်ပါတောင်းလို့ကျွန်တော်တို့ဒီဥစ္စာကတော့ဘာပဲဖြစ်ဒါကျွန်တော်မြန်မာနိုင်ငံနဲ့ကိုက်ညီတဲ့လုံငန်းစနစ်တွေနဲ့အဆင့်ကြီးအများကြီးပါဒါတွေကျွန်တော်ဆက်လက်ပြီးဆောင်ရွက်နေတယ်ဆိုတော့ဒီဖြေချရပါတယ်ဟုတ်ကဲ့ဒါကခုနောက်ဆုံးနေတယ်ပေါ့နော်ဒီငြိမ်းချမ်းရေးကိုမျှော်လင့်နေတဲ့တိုင်းရင်းသားလူမျိုးစုတွေရောဘုမပြည်သူတရက်လုံးရောဒီကျွန်တော်တို့ဒီငြိမ်းချမ်းကော်မတီတူဂရလည်းဖြစ်တယ်နောက်ယထာဝန်ကြီးလည်းဖြစ်တယ်ပြည်တော်စုစင်တူဂရလည်းဖြစ်တယ်လို့ယထာဝန်ကြီးနဲ့ဒီလုပ်ငန်းတွေကိုဖော်ဆောင်နေတဲ့ဦးအောင်မင်းနဲ့ဟိုတိုင်းရင်းသားပြည်သူတွေဘုမပြည်သူတွေဘာပြောလို့ပါလဲမသိဘူးခင်ဗျဟိုပထမဆုံးတော့တိုင်းရင်းသားပြည်သူတွေကိုကြော်ပြောကြည့်ဟိုတိုင်းရင်းသားပြည်သူတွေကကျွန်တော်တို့ဘုံမှာယုံကြည်ပါကျွန်တော်တို့ဒါကိုလုပ်တာဟာတကယ့်ကိုကျွန်တော်ဘုံကနေရင်းပြီးမှကျွန်တော်လုပ်တာဖြစ်တယ်အသက်ကိုအပေါင်ထားပြီးမှကျွန်တော်လုပ်တာဖြစ်တယ်ဒါမှမဟုတ်တိုင်းရင်းသားပြည်သူလူထုကကျွန်တော်ဘုံမှာယုံကြည်ပေးပါဆိုတာလို့တိုင်းရင်းသားအဖွဲ့အစည်းတွေကိုပြောချင်တယ်အဲ့တော့ပြည်သူလူထုကိုလည်းဘာပြောချင်လဲဆိုရင်ပြည်သူလူထုဟာငြိမ်းချမ်းရေးမရှိဘဲနဲ့စီးပွားရေးလုပ်ငန်းတွေနိုင်ငံတော်တခြားရေးလုပ်ငန်းတွေကိုသူမလုပ်နိုင်ပါဘူးအဲ့တော့သူတို့ကလည်းဒီကိစ္စလုပ်တာဟာဒီလူကြီးမြန်မာနိုင်ငံမှာရှိတဲ့လူကြီးတန်း60အတွက်ကျွန်တော်လုပ်ပြတာဖြစ်တာပေါ့တန်း60အတွက်ကျွန်တော်လုပ်ပြတာဖြစ်တယ်အဲ့တော့ပြည်သူလူထုအနေနဲ့လည်းဒီငြိမ်းချမ်းရေးဆိုတာဟာမငြိမ်းချမ်းတဲ့ဒေသမှာရှိတဲ့အဲလူတွေကပို့ပြီးတော့ငြိမ်းချမ်းရေးရဲ့တံမိုးနားလဲပါဥပမာရန်ကုန်မြို့မှာနေတဲ့လူတွေမန္တလေးမှာနေတဲ့လူတွေဒီလူတွေကဒီငញ្ញញရဲ့တမိုးမသိကြပါဘူးအဲ့တော့သူတို့အနေနဲ့လဲတာဝန်ရှိပါတယ်ပြည်သူလူထုအားလုံးလူကြီးရဲ့တန်း60ရာတာဝန်ရှိပါတယ်ဆိုတာလေသူတို့ကိုယ်တိုင်လဲပါဝင်ဆောင်ရွက်ကြဆိုရင်ဒီအရွေးပေါ့ဒီငញ្ញញကြီးဖော်ဆောင်ရေးအရွေးဟာမြင်မြန်ရွေးမယ်သူတို့ကမတိလိုက်မတိဖာတာငါတို့မြို့မှာပဲနေမယ်ဆိုတဲ့ပုံစံမျိုးနဲ့ဆက်နေမယ်ဆိုရင်တော့အဲကျွန်တော်တို့ကတွန်းကနည်းနည်း force နည်းနည်းနည်းတာပေါ့ဗျာအဲ့တော့သူတို့ကပါဝင်ပြီးတော့ကျွန်တော်တို့ထောက်ခံအားပေးပြီးဆောင်ရွက်မယ်တိုင်းရင်းသားကြီးကလည်းပူးပေါင်းဆောင်ရွက်မယ်ဆိုရင်ဒီဖြစ်စဉ်ကြီးကထာဝရငြိမ်းချမ်းရေးရမဖြစ်ဖဲမဖြစ်ဘူးဆိုတာမရှိပါဘူးဖြစ်ကိုဖြစ်မယ်ဆိုတာကိုယုံကြည်ပါလေဒါလေးကိုကျွန်တော်တို့အနေနဲ့လည်းဆက်လက်ပြီးဆောင်ရွက်သွားပြီးမဖြစ်မနေဆောင်ရွက်သွားမယ်ဆိုတာလေးကိုကျွန်တော်ဒီမှာတင်ပြပါမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်